ကျွန်တော်သူ့ကိုဘာလို့ဒီသင်းလေးကိုကျွန်တော်ရုံယုံကြည်ကြည်ပေးအပ်လဲဆိုတော့ဒါခုနပြောလို့ပဲတကယ်ပဲနားထောင်မဲ့ပရိသတ်တွေရဲ့ရင်ထဲမှာတခုခုထင်ချန်ခဲ့စေမဲ့လူမျိုးဖြစ်လို့ကျွန်တော်သင်းကျွန်တော်အရေးတာ တတိယမှာတချင်းတွေကပြိုင်ပွဲမှာလည်းပြိုင်လို့ ကျွန်တော်ရေးတာပါဒုတိယဝေဒနာဆိုတဲ့ချင်းလေးဒီချင်းလေးကသူနဲ့လေးလိုက်ဖက်မလဲထင်တယ်ပြီးတော့သူလည်းဒီဂီတလှောက်ရှားမှုပျောက်နေတာကြာပြီပေါ့နော်ဒါဆိုပြီးညီမလေးကိုလည်းဖြစ်စေချင်တယ်ဒါဒီလိုအရေးချင်းရှိရဲ့လူတွေဟိုတစ်ဖက်တစ်လမ်းကကျွန်တော်လည်းဒါပခုံးထန်းတင်တဲ့သဘောပေါ့နော်ကိုကစီနီယာတယောက်အနေနဲ့ဆိုတော့အဲဒီချင်းဒီ approach ဒီမှာဒါသွင်းပြတယ်ပေါ့နော်ဟုတ်ကဲ့ဒီ classic sound တွေကလည်းစူနိုင်တဲ့အထဲမှာပါတယ်ပေါ့ဒီ classic sound တွေကတကယ်တမ်းစူနိုင်တဲ့လူကနောက်ပိုင်းနည်းနည်းရှားတယ်စီနီယာထဲမှာတော့နည်းများတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းတက်လာတဲ့ခလေးတွေထဲမှာကျတော့ အဲ့လိုမျိုး line တွေရွေးချယ်ရနည်းနည်းနေသွားပြီနည်းနည်း EDM လို့ပြောပါနည်းနည်းလေးဖက်ဖက်သွားတယ်ဒါပေမဲ့သူကြောက်အဲ့လိုမျိုးစုနိုင်တယ်ဒီလိုမျိုးသချင်းတွေကပြိုင်ပွဲမှာလည်းပြိုင်လို့ကောင်းမဲ့သချင်းလေးလည်းဟုတ်တယ်ပေါ့နော်ပြညာလည်းပြလို့ရတယ်ပြီးတော့ကျွန်တော်ရေးနေကြပုံစံမျိုးနဲ့တချို့ဟာလေးကြောက်ကျွန်တော်နည်းနည်းကွက်ထွက်တယ်အခုကဘရဒါမီးရဲ့ကိုရီးယားပုံစံပြီးတော့အဲ့လိုမျိုးလေးနည်းနည်းဆန်းဆ
ဟုတ်ကဲ့ရင်ဝင်ချိန်မခေါ်တော့ဘာအပယုပါနေတကောရေစာငါလုံးသားနေရပြီသာအိုးမညူညမလို့နေတော့အကုန်ဖြည့်စီပေးရောက်နေမပါဖြစ်စမနဲ့ကိုချင်ရယုံချီပြီးတော့အဲစတဲ့နေအဲ့လောက်လောက်နေရာလေးချာအဲ့လောက်နေရာသတိတာအဲ့လောက်နေရာတီးတယ်ပြီးတော့သူကအဲ့မှာပြီးရတယ် my garden မှာ my garden မှာ suit မမေရသူနဲ့နောက်ညီလေးတယောက်ရှိတယ်တသားဆိုညီလေးအဲ့တော့ဘုံမုံတို့တေတေလေးပဲရှိသေးတယ်တေတေလေးနဲ့သူ့အဖေနောက်လာပြီးတော့မှမဒရန်လေးလာတီအဲ့မှာကလေးကစပြီးတော့မှသူတို့ဟိုစရင်းနှီးတာပေါ့နော်ရင်းနှီးပြီးတော့မှပဲအာဒီကလေးလေးဒီဟိုရှိတယ်ပေါ့ အဲ့ချစ်ကတိတ်ဖွင့်စမဲ့တာနော်စော်လီဒီနဲ့ဖွင့်စမဲ့နဲ့ဖို့ပါလေနေတိုင်းခနဲ့တန်ငါချစ်မိပင်မဲ့နေတိုင်းခနဲ့ချစ်မိပင်မဲ့အားလိုက် try ရန်ဖြစ်စီခြင်းနဲ့ဆိုတော့လေတမီးကလည်းအရန်ဖြစ်ခြင်းနဲ့အတွက်ကြောင့်မလို့အဲ့နဲ့မရရောက်ဒီသရှင်လေးတပုတ်တော့အရင်ဆုံးထပ်နိုင်အောင်လုပ်မယ်ဆိုပြီးအာမိဘတွေနဲ့တိုင်ပင်ပြီးတော့အဲ့လိုမျိုးလုပ်ဖြစ်သွားဖြစ်ပါတယ်
ကျွန်တော်ကိုစိတ်ကြိုက်လဲလို့ဆိုပြီးရှိရပြီးတော့ပြည်သက်တွေကကိုဘလို့ဆိုရင်ဘလို့ကြိုက်မလဲဆိုတော့အဲ့လိုမျိုးလည်းပြန်ဖန်တီးခွင့်ရှိရပေါ့နော်အဲ့ဒါကြောင့်မလို့လဲဝမ်းသာပါရဲ့ဟုတ်ကောင်းတယ်ပေါ့နော်ဆိုအားအရင်ရှိတယ်ကျွန်တော်ပြောတာထက်ဒီ ယူနီယာလေးကိုနေရာမှာပြေးလို့လည်းမရောက်လေနော်ဘာကနာယီရီကောင်းနာတော့ပြန်လေးချီဖို့နေမှာမရှိမြေတိုင်းခနဲ့တောင်ငါချမီပဲဒါစကလေးတောင်ငါကမချိပတ်တံဘုံမဲနေငါဖြစ်အာဒီတချင်းလေးရဆိုရင်အမ်မျူစစ်နက်ကနေပြီးတော့ဒီအွန်လိုင်းပလက်ဖောင်းတွေကနေဖြန့်ချိပြီးပါမှာဖြစ်ပါတယ်ပြီးတော့ international platform တွေဖြစ်တဲ့ Apple Music, iTunes, Spotify, SoundCloud ပြီးတော့ YouTube တွေမှာလည်းဒီ Audio အနေနဲ့အားလုံးဖြန့်ချိတော့မှာဖြစ်ပါတယ်အများကြီးလဲအားပေးကြပါနားဆင်ပေးကြပါ MGV လေးကဆိုလည်းမကြခင်ထွက်ရှိလာအောင်မှာဖြစ်ပါတယ်ပြီးတော့ပရိသတ်တွေလည်းကျွန်တော်ညီမလေးကျွန်တော်အပ်ပါတယ်သူရဲ့ရှေ့ဆက်ရှောက်မဲ့အနုပညာဒီထက်ပိုပြီးရှင်းသန်းနိုင်ဖို့ပရိသတ်တွေရဲ့အားအင်ပရိသတ်တွေရဲ့လက်ခုပ်တံအများကြီးလိုအပ်ပါတယ်ဆိုတော့ပရိသတ်တွေကျွန်တော်ညီမလေးယူဝေဖြိုးကိုအားပေးကြပါအခုထွက်လာမဲ့ဒုတိယဝေဒနာဆိုတဲ့သချင်းလေးကိုခံစားပေးကြပါလို့ ပြောချင်ပါတယ်ဗျ။ဟုတ်ကဲ့။โอเคတမျိုးကောင်းတော့နေ့ဒီပထမဆုံးဖန်တီးထားတဲ့ဒီမကြခင်ထွက်ရှိလာမယ့်ဒုတိယဝေဒနာဆိုတဲ့သချင်းလေးကိုအများကြီးလေးခံစားနားဆင်ပေးကြပါအများကြီးလေးချစ်ပေးကြပါ။တမိရှိလုံမဲ့အနုပညာလမ်းကြောင်းပါလေ။ဒီလိုအပ်တာရှိရင်လည်းတမိအချိန်မြဲလို့ဝေဖန်လို့ရပါတယ်။အများကြီးလေးဆက်ပြီးတော့အားပေးပြီးတော့ဝန်းရံပေးကြပါလို့အားလုံးပြောချင်ပါတယ်။ကျေးဇူးများကြီးတင်ပါတ